မင်္ဂလာပါရှင်ကျမဒီကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဗကန်ကပအမွေနဲ့ဒေတာမှာမိုးသည်ထန်တဲ့အတွက်ရှေးဟောင်းပစ္စည်းတွေပျက်စီးသွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မန္တလေးဒေတာကြီးညောင်ဦးမျိုးနဲ့ဗကန်ရှေးဟောင်းရင်ကျိမှုနေမြေကပအမွေနဲ့ဒေတာမှာမိုးသည်ထန်စွာရွာသွန်းခဲ့တော့ရှေးဟောင်းပစ္စည်းတွေပျက်စီးခဲ့တယ်လို့သိရပါတယ်။မေလ23ရက်နေ့14ရက်နေ့တွေကမိုးသည်ထန်စွာရွာသွန်းတဲ့အတွက်အာနန္ဒာဖျားကြီးရဲ့ညောင်ဖက်မုတ်ဦးပျက်စီးတာဖျားအမတ်1444တောင်ဘက်အောက်ခြေချင်းမိတ်တိုးပဲ့ကြတာတပတ်ကြဖျားမြောက်ဘက်အောက်ခြေချင်းမိတ်တိုးပဲ့ကြတာဖျားအမတ်1484တောင်ဘက်အောက်ခြေခုံနဲ့ပြည့်စင်ရချင်းမိတ်တိုးပဲ့ကြတာဖျားအမတ်1483အောက်ခြေခုံပဲ့ကြတာတွေဖြစ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ဖျားအမတ် 1492မြောက်ဘက်ကျန်ပထမပစ္စယအောက်ခြေကုံပဲကြတာဖရာအမှန်1969မြောက်ဘက်ကျန်အတိုင်းမအောက်ပုံစင်ပြက်စီတာဖရာအမှန်1145စိုးမင်းကြီးဖရာအရှိတ်ဘက်ကျန်ပထမပစ္စယချင်းမိတ်တို့ပဲကြတာနဲ့ကျုံးမြုံရုံအရှိတ်ဘက်ကျန်ပဲကြတာတွေဖြစ်ပေါ်ခဲ့တယ်လို့ဆိုပါရယ်ထို့အတူပဲမန္လေးတိုင်းဒေသကြီးညောင်ဦးခရိုင်ညောင်ဦးမြို့နယ်ပကံမြို့ဟောင်းတောင်ပီကြီးရွာအုပ်စုတွင်မှဆူနာမီဖရာကြီးပတ်ချာလေကရေတွေကိုရေဆုံဆက်နဲ့ထုတ်နေရတယ်လို့သိရပါရယ်မဟာယာအုတ်တိုင်းဝန်းအတွင်မှအနိုင်ဆုံးနေရာတွေမှာ6လက်မခန့်အမြင့်ဆုံးနေရာတွေမှာလီလက်ပန်းခန့်အထိမိုးရေတွေဝင်ရောက်နေတာကိုမေလ15ရက်ဒီနေ့9နာရီခွဲအချိန်ကရေဆုပ်ဆက်တွေနဲ့ဆုတ်ထုတ်ခဲ့ရတယ်လို့ဆိုပါရယ်ဖျားဝဲတွေမှာဝင်ရောက်နေတဲ့ရေတွေကိုရေဆုပ်ဆက်နဲ့အုတ်တိုင်းပြင်ပအန်ရဲကင်းရရက်ကိုဆုတ်ထုတ်လျှော့ချခဲ့ရတယ်လို့ဆိုပါရယ်မိုးသည်ထန်စွာရွာသွန်းမှုတွေကြောင့်ပကံမှာရှိတဲ့ဓမ္မအရာစကားဖျားထိလို့မင်းလို့ဖျားတပ်ပင်ညူဖျားတွေမှာလည်းထိခိုက်ပျက်စီးမှုတွေရှိတယ်လို့သိရပါရယ်ရှင်ဆက်လက်ပြီးတော့မြောင်ယမားဆယ်လက်တံကျို့တို့ကျေးရွာတချို့နေအိမ်ဆုံးရှုံးပျက်စီးတာတွေရှိတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။စကိုင်းတိုင်းရှင်းမာပင်မြို့နယ်ကမြောင်ယမားဆယ်လက်တံကျို့တာကြောင့်မင်းကမေလ14ရက်ညပိုင်းကဒေသခံတွေအရေးပေါ်ပြောင်းရွှေ့ခဲ့ရပြီးဒီကနေ့မနက်မှာတော့ပျက်စီးဆုံးရှုံးတာတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါရစေ။ရှင်းမာပင်မြို့နယ်နဲ့ပလဲမြို့နယ်ရဲ့အဆက်ချင်းပြည့်ရွာနဲ့လက်ပံကန်ရွာနာကမြောင်ယမားဆယ်ရဲ့လက်တံတခုကျို့တာဖြစ်ပြီးကျေးရွာတွေထဲကိုရေတွေစဝင်လာတာဖြစ်တယ်လို့ပြောပါရစေ။ဆက်လက်ပြီးတော့စစ်တွေမြို့မဆေးမှာအပြက်စီးများပြပြီးတော့တချို့သောဆိုင်ငန်းတွေမှာလည်းမရွှေ့မပြောင်းနိုင်တဲ့ရောင်းကုန်ပစ္စည်းတွေပါပျက်စီးခဲ့တဲ့အတွက်ဆိုင်ရှင်တွေစိတ်ထိတ်ခိုက်နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မဆေးမှာအပြက်စီးတွေအများများပြခဲ့တယ်လို့ဒေသခံတွေပြောကြားချက်အရသိရပါတယ်။လက်ရှိမှာကယ်ဆယ်ရေးအဖွဲ့ဝင်တွေနဲ့မြို့ကန်ပြည်သူတွေကစစ်တွေမြို့မဆေးရဲ့ပျက်စီးမှုတွေကိုဖယ်ရှားရှင်းလင်းနေတာဖြစ်ပြီးမြို့မဆေးမှာဆိုင်ငန်းတချို့ထိခိုက်ပျက်စီးတာခေါမိုးတွေလွင်းစင်ကျွတ်ထွက်တာတွေဖြစ်သွားခဲ့တယ်လို့သိရပါတယ်။မုခမုံတိုင်းတိုက်ခိုက်မိုးသည်ထန်စွာရွာသွန်းမှုနဲ့ဒီရင်တက်မှုတွေကြောင့်ပဲတချို့ဆိုင်ကန်းတွေကမရွှေ့မပြောင်းနိုင်တဲ့ရောင်းကုန်ပစ္စည်းတွေလည်းပျက်စီးသွားခဲ့ပြီးအဲ့ဒီလိုအဖြစ်ပြက်တွေကြောင့်ဆိုင်ရှင်တွေနဲ့စိတ်ထိခိုက်နေရတယ်လို့သတင်းတွေသိရပါတယ်။တချို့ကဒီစည်းရဲမှာပဲဆိုင်ကန်းဖွက်လှစ်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေလှုပ်ထားကြတာဆိုင်ကန်းတွေဆိုင်ကရောင်းကုန်တွေကသူတို့ရဲ့အဓိကစီးပွားရေးပေါ့။မွန်တိုင်းသတိပေးချက်ထွက်လာတဲ့အချိန်မှာတချို့ပစ္စည်းတွေကိုအိမ်ကိုသယ်ဆောင်ပြောင်းရွှေ့ပေးမယ်။ဆိုင်မှာထားခဲ့ရတဲ့ပစ္စည်းတွေမရွှေ့မပြောင်းနိုင်လို့ဆိုင်ထဲမှာကြံခဲ့တဲ့ပစ္စည်းတွေရှိတာပေါ့ဗျာ။အခုတော့သူတို့ပစ္စည်းတွေထိခိုက်ပျက်စီးသွားတော့ဆိုင်ရှင်တွေလည်းစိတ်ထိခိုက်နေကြတယ်။ဖုန်းလိုင်းတွေကတော့လက်တလုံးမှပြန်ရနေပါပြီလို့စစ်တွေမြို့ကန်တယောက်ကပြောပါလိမ့်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ15ရက်နေ့မိုးရဲ2နာရီချိန်ထုတ်ပြန်ချက်အရနေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါပါ။ဒီနေ့မနက်9နာရီခွဲအချိန်မှာမိုးလေဝသအတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းမှာတပြေလုံးမှာနေရအနှံ့ပြမိုးထစ်ချုံရွာခဲ့ပြီးစကိုင်းတိုင်းဒေသကြီးမြန်လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တွေမှာဒေသအတိုင်းနဲ့ AR တိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရကွက်ပြီးမိုးကြီးခဲ့ပါတယ်။နေ့အပူချိန်တွေကတော့တိုင်းနိုင်တိုင်းဒေသကြီးမှာမေလရဲ့ပြင်းပြအပူချိန်ထက်3ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးတော့ကိုတိုင်းဒေသကြီးနဲ့ AR တိုင်းဒေသကြီးတွေမှာတော့မေလရဲ့ပြင်းပြအပူချိန်တို့အောက်3ဒီဂရီစင်တီဂရိတ်ကနေ4ဒီဂရီစင်တီဂရိတ်ထိနေ့ပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနယ်အရှိပိုင်းကယားပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်တို့အောက်5ဒီဂရီစင်တီဂရိတ်ကနေ6ဒီဂရီစင်တီဂရိတ်အထိနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တွေမှာတော့မေလရဲ့ပြင်းပြအပူချိန်တို့အောက်9ဒီဂရီစင်တီဂရိတ်လျော်နေခဲ့ကရောင်းတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာတော့မေလရဲ့ပြင်းပြအပူချိန်ကတည်းကရှိပါတယ်ထိုကြတဲ့နေ့အပူချိန်တွေကတော့ကောင်းရင်းမြို့နယ်ဘေးမြို့တွေမှာ38ဒီဂရီစင်တီဂရိတ်စီနဲ့ကွတ်တောင်မြို့မှာတော့36ဒီဂရီစင်တီဂရိတ်ဖြစ်ပါတယ်။မှတ်သားပွဲရမိုးရေချိန်ကတော့ကဏီမြို့မှာတော့ 17.1 လက်မ၊မင်းကြီးမြို့မှာတော့ 6.3 လက်မ
ရေဦးမြို့မှာ 6.14 လက်မှစစ်တွေမြို့မှာ 9.9 လက်မှချောင်းမြို့မှာ 9.69 လက်မှညောင်မြို့နယ်ကံကောမြို့တွေမှာတော့ 9.38 လက်မှစီတကောင်းမြို့မှာ 9.35 လက်မှတောင်ကုန်းမြို့မှာ 4.9 လက်မှကဲဘလူမြို့မှာ 4.53 လက်မှဟာခါနယ်ကလေးဝါမြို့တွေမှာတော့ 4.29 လက်မှနဲ့မော်လိုက်မြို့မှာ 4.19 လက်မှတို့ဖြစ်ပါတယ်မြန်မာပြည်နယ်ရောအခြေအနေရတော့ဒီနေ့မြန်မာစံတော်ချိန် 12 နာရီခွဲအချိန်တိုင်းထွားချက်တွေအရတရုတ်မြန်မာနယ်စပ်ကိုရောက်ရှိခဲ့တဲ့မုန်တိုင်းငယ်ဟာအရှိရှိမြောင်ရုံကိုဆက်လက်ရွှေ့ရှားခဲ့ပြီးတော့တရုတ်နိုင်ငံအတွင်းနေဖြစ်အားနဲ့ရောင်းအဖြစ်နဲ့အာရုံသွားခဲ့ပြီးဖြစ်ပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတော့တိမ်နှင်းငယ်ကနေတိမ်သွင်းတဲ့ဖြစ်ထွန်းနေပါတယ်။မြန်မာနယ်ချင်းဒီခမန်းချက်ကတော့မကွေးတိုင်းဒေသကြီးတလင်းတိုင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တွေမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြောင်းမှုထစ်ကြုံရွာပြီးမရိတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာတော့နေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရင်ရွာနှုန်းပြည့်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ထွန်းမှုအခြေအနေရတော့မကွေးတိုင်းဒေသကြီးဘိုးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးတိမ်တောင်ဖြစ်ထွန်းနေတာဖြစ်ပြီးအဆိုပါမိုးတိမ်တောင်ရွှေရှားရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးထင်ကျုံတာမိုးကြိုးပြစ်တာလျှက်စိလက်တာနဲ့မိုးသီးချွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လယ်ပြင်မှာတော့မြဝကျုံပေါ်ရခိုင်ကမ်းရိုးတန်းတခြားနယ်ကမ်းလွန်ပင်လယ်ပြင်တွေမှာရံပါရံခါမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်းလေပြင်းမြေပြင်းဟာတနားရီကိုမိုင်၄၀ကမ်းထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာတော့တခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းတင့်တက်ကနေလှိုင်းကြည့်နိုင်ပါမယ်။မိုးသက်လေပြင်းကြာစဉ်မှာရေပြင်းမြေပြင်းလေပြင်းဟာတနားရီကိုမိုင်35မိုင်ကတိုက်ခတ်နိုင်ပါတယ်။လှိုင်းမြေဟာမြဝကျုံပေါ်ရခိုင်ကမ်းရိုးတန်းတခြားနယ်ကမ်းလွန်ပင်လယ်ပြင်တွေမှာရှစ်ပေကနေ၁၀ပေကနေမိုးတပါကွေမွန်တရင်နိုင်ကမ်းရိုးတန်းတခြားနယ်ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ10ပေကတည်းရှိနေပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့အနောက်တောင်မုတ်တုံတွေဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုဝင်ရောက်နိုင်ပြီးတော့နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရွာမှာပဲရွာရန်ရနှုံ80ဖြစ်ပါမယ်။ရန်ကုန်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ကနေရာကွက်ကြောင်မိုးထစ်ကြုံရွာမှာပဲရွာရန်ရနှုံ80ဖြစ်ပါတယ်။မနက်ဖြန်မနက်ချိန်ထိခံမှန်းချက်ကတော့မန္တလေးမြို့နဲ့အနီးတစ်ဝိုက်မှာနေရာကွက်ပြီးတော့မိုးထစ်ကြုံရွာမှာပဲရွာရန်ရနှုံ80ဖြစ်ပါတယ်ရှင့်။ဆက်လက်ပြီးတော့မောခမုံတိုင်းရဲ့အထံကြောင့်တိုင်းနယ်ပြည်နယ်အနှံ့ကပျက်စီးဆုံးရှုံးမှုတွေကိုဖော်ပြပေးကြပါရစေ။မောခမုံတိုင်းကြောင့်ရခိုင်ပြည်နယ်မှာပျက်စီးဆုံးရှုံးမှုအများဆုံးဖြစ်ပေါ်ခဲ့တယ်လို့မကွေးအေရော်ရီမန္တလေးနေပြည်တော်ရန်ကုန်စကိုင်းနဲ့ရှမ်းတို့မှာလည်းမိုးသည်ထန့်စွာရွာသွန်းပြီးတော့လေပြင်းတွေတိုက်ခတ်ခဲ့ကနေအဆောင်အုံတွေနဲ့ဖျားစစ်တွေပြိုကျပျက်စီးတာ၊ရေလွှမ်းမှုတာတပ်ပင်တွေပြိုနေတာတွေဖြစ်ပေါ်ခဲ့ပါရစေ။မန္တလေးတိုင်းအတွက်မှာရှိတဲ့ကြောင်ပေါင်းမြို့ဘူရာုံတန်းမှာတော့မိုးသက်လေပြင်းကြောင့်တိုက်ခိုင်းတွေကြိုကျပြီးတော့လမ်းပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့တယ်လို့ညောင်မြို့နယ်ပကံနေမြေမင်းနဲ့သူကြည်ရောင်နေမင်းနဲ့သူချောင်းရေကျော်ကဲ့သို့ဖြတ်တန်းသွားလာခဲ့ကြတဲ့လူတွေရှင်တွေကိုကူညီခဲ့ရပြီးတော့ညောင်မျိုးနယ်ရွာသားကြည်ရောင်မှာလည်းတည်ထားတဲ့ညံတော်အမြင့်80ပေကန်းရှိတဲ့ရှင်ပုံသာဖျားရဲ့သဘိမ့်မော်ရဲ့ထပ်ပိုင်းကစပြီးပြူကြကမြေခပြည့်စည်ဆုံးရှုံးခဲ့ရကြောင်းနဲ့ဒေသခံတွေရဲ့ဒုမုတ်ကွန်ရဲ့ဆမျက်နှာကတဆင့်သိရပါတယ်။ဗကန်ရှိဟောင်ရင်ကျင်းမှုနေမြီမှာတော့ဖျားတချုံရေဝင်ရောက်မှုတွေဖြစ်ပေါ်ခဲ့ပြီးမိုးသက်ထန်စွာရွာသွန်းတာနဲ့ရေစီးစင်းတဲ့လမ်းကြောင်းတွေအနက်မှာဗကန်တို့ရှင်နှန်းရှင်မြင့်တို့ဖျားစုတဝိုက်ကရှိရင်အနော်ထားလမ်းမကြီးကိုဖြတ်ကျော်စီစဉ်ခဲ့ပါတယ်။ဒါအပြင်ပကံဒေသမှာမိုးသည်ထန်စွာရွာသွန်းလာတဲ့ကြောင့်ရှီဟောင်းသူတေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနပကံဌာနကွယ်ပြုပြင်ထိန်းသိမ်းရေးဌာနစုကကွင်းစင်းဆက်ဆဲခဲ့ပြီးရှီဟောင်းအဆောင်အုံနဲ့နှံရံပကြီးတွေထိခိုက်ပဲ့ကျပျက်စီးမှုတွေမတွေ့ရှိရပဲတချို့ရှီဟောင်းအဆောင်အုံအနေနဲ့မှာသာတာမန်မိုးရေယိုစင်မှုတွေဖြစ်ပေါ်တာကိုတွေ့ရတယ်လို့ထုတ်ပြန်ထားပါတယ်။ရှောင်းတိုင်းတကုံမြို့နယ်မှာတော့လေပြင်းတိုက်ခတ်မှုကြောင့်တက်ကိုင်းနေကြိုကြကပြီးသူရှင်မြေမှာရှိတဲ့စတိတ်စင်ကြိုကြမှုဖြစ်ပေါ်ခဲ့ပါတယ်။နေပြည်တော်ကောင်စီနေမြေတွင်းမှာရှိတဲ့ကြီးရွာမှာလည်းပဲလူနေအိမ်နဲ့တပ်ပင်တွေပြိုလဲပျက်စီးကလမ်းတွေပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ရှမ်းပြည်နယ်တောင်ကြီးမြို့မှာတော့မိုးရွာသွန်းမှုကြောင့်ဆက်ဆံထွန်းစေယုံဝဲအတွင်းတပ်ပင်ပြိုချမှုဖြစ်ပေါ်ခဲ့ကစကိုင်းတိုင်းမိုးရွာမြို့လမ်းမပေါ်ကြီးမှာလည်းတပ်ပင်တွေကျိုးကြတာပြိုလဲတာတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။မကွေးတိုင်းရှေ့ဆက်တော်ဖျားအောက်ဆက်တော်ရွာကိုလည်းရေဝင်ရောက်မှုဖြစ်ပေါ်ခဲ့ပါတယ်။မွန်းညုံမြို့နယ်နဲ့မင်းဘူးစခုမြို့နယ်တွေမှာလည်းပဲမြင်းနေပိုင်းနေရာတွေမှာရေကျော်တာတက်တိုင်းတွေလဲတာနေအိမ်တွေပြိုလဲတာစတဲ့အမိုးလံလာတွေဖြစ်ပေါ်ခဲ့တယ်လို့ပွင့်ပြုံမျိုးနဲ့မှလည်းမျိုးနဲ့လူဝင်မှုကြီးကြပ်ရေးရုံအနေမှာမျိုးရင်းမင်းလန်းပေးမှရှိတဲ့တပင်းတွေလဲကြတာတွေကြောင့်လမ်းတွေပိတ်ဆို့မှုဖြစ်ပွားခဲ့ကမုန်တိုင်းတိုက်ခတ်ပြီးတော့မိုးသည်ထန်စွာရွာသွန်းမှုကြောင့်ချောင်းရည်တွေကြတာပခုတ်ကူမျိုးကံမမျိုးတွေမှာတော့ကိုဗစ်မိတိုင်းကျိုးခဲ့တယ်လို့မြစ်ချိန်မျိုးတအားလိုက်တာဝတိုင်းကျိုးတာရေစကြိုမျိုးနဲ့မြန်မျိုးနဲ့မှလျှက်စင်ပြီးပြတ်သားမှုတွေကြုံတွေ့ရတယ်လို့သိရပါတယ်။အေရီတိုင်းဒေသကြီးပန်းတနော်ဝါခင်မှဘုဂလီအိမ်မဲဟိုင်းကြီးကျုံကြောက်ကုန်
ကံကြီးတော့မြို့နယ်တွေမှာလည်းလူနေအိမ်နဲ့တပင်းနေပြိုလဲပြက်စီတာတတိုင်းနေပြိုလဲတာတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။အဆိုပါဆိုင်ကလုန်းမုန်တိုင်းမူခါရဲ့ရိုက်ခတ်မှုကြောင့်ပြက်စီဆုံးရှုံးမှုဖြစ်ပေါ်ခဲ့တဲ့နေရာတွေမှာတိုင်းဒေသကြီးနဲ့ပြည်နယ်တွေအလိုက်အစင်သင့်ပြင်ဆင်စုဖွဲ့ထားရှိတဲ့ပရဟိတလူမှုကွန်ရက်အသင်းအဖွဲ့တွေနဲ့တူတူသက်ဆိုင်ရာတာဝန်ရှိသူတွေကသွားရောက်ပြီးတော့လိုအပ်တာတွေကိုဖြည့်ဆည်းကာကိုယ်ကြီးစောင့်ရှောက်ရေးလုပ်ငန်းတွေဆောင်ရွက်ပေးလျက်ရှိတယ်လို့လည်းပဲသတင်းတွေမှာထုတ်ပြန်ပါတယ်ရှင်။ဆက်လက်ပြီးတော့ပုဂံဖျားတွေရေဝင်နေတဲ့ပုံရိုက်ကူးတဲ့သူတွေကိုစစ်ကောင်စီကလိုက်လံရှာဖွေနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မန္တလေးတိုင်းညောင်မြို့နယ်မှာရှိတဲ့ပုဂံဖျားစီရီတဲမှာရေဝင်ရောက်နေတာကိုတပ်ပုံရိုက်ကူးပြီးတော့လူမှုကွန်ရက်ပေါ်မှာတင်ခဲ့ကြတဲ့သူတွေကိုလိုက်လံရှာဖွေလျက်ရှိကြောင်းဒေသခံသတင်းမီဒီယာကသိရပါမယ်။အဲ့ဒီလိုပုဂံဖျားရဲ့ပုံတွေကိုရိုက်ကူးပြီးတော့လူမှုကွန်ရက်မှာတင်တာတွေမပြုတ်လို့ကြဖို့နဲ့ပြုတ်လို့တဲ့သူတွေကိုလည်းလိုက်လံရှာဖွေဖို့အတွက်ညောင်ဦးခရိုင်အစင်ကတိုက်ရိုက်ညှို့ချခိုင်းစေခဲ့ကြောင်းသိရပါတယ်။အပြော်ရန်တပ်ပုံဆရာတုံးကတော့ပကံကဖျားတွေရေဝင်နေတဲ့ပုံတွေတင်လို့ဆိုပြီးကျွန်တော်ကိုလိုက်ရှာနေလို့ခဏရှောင်နေရတဲ့အခြေအနေပါ။အွန်လိုင်းပေါ်မှာတက်နေတဲ့ပုံတွေမှာလူတွေကတောင်းရင်းမြောင်ရင်းဆိုတော့တင်ထားတဲ့ post တွေတောင်ဖြတ်ချပြီးလူတွေရှောင်နေရတယ်လို့ပြောပါတယ်။မိုးကောင်မုန်တိုင်းရဲ့အရှင်ကြောင့်ပကံဒေသမှာမေလ23ရက်ကနေမနက်9နာရီကစပြီးတော့မိုးရင်တဲထန်စွာရွာသွန်းပြီးတော့မင်းနဲ့သူ6ရင်းမြင့်တက်မှုနဲ့အတူတူလမ်းတွေပေါ်မှာလည်းပဲရေကျော်မှုတွေဖြစ်ပေါ်ခဲ့သလိုဆူနာမီအာနန္ဒာပကံမျောရွှေနန်းရှင်တော်ဖယစုတာမဏိတိန်ချောင်းရွာဟောင်းကြီးဖယားရွှေစည်းကုန်စတဲ့ဖယားစီရီတွေအပြင်တခြားသောဖယားတွေမှာလည်းပဲရေဝင်တာရေဝှက်တာတွေဖြစ်ပေါ်ခဲ့ကြောင်းသိရပါတယ်။ညောင်းဒေသခံတို့ကတော့ကျွန်တော်တို့ကဝါသနာရဓာတ်ပုံရိုက်ကြတာပါအခုကပုံနေတင်တာကိုဆရာတွေကလည်းမတင်နဲ့တော့တင်ထားတာတွေလည်းပြန်ပြီးဖြုတ်ခိုင်းလို့ဖြုတ်ချလိုက်ရတယ်။တကောကဖြစ်လာမှဆိုရင်လို့ရိုက်ထားတဲ့ပုံတွေအကုန်ဖြတ်ပြစ်လိုက်ရတယ်သူတို့အနေနဲ့ကတော့သူတို့အလုံးလုံးနေတဲ့ပုံလေးကိုပဲတင်စင်ကျင်တာလေးလို့ပြောပါတယ်လက်ရှိမှာပကံရှင်ဟောင်းရင်ကျင်းမှုအနေနဲ့တွင်မှာသက်ဆိုင်ရာအာဏာပိုင်တွေရဲ့ကားတွေစိုက်ကယ်တွေနဲ့ပက်ကင်းပုံစံလှည့်လည်နေတာဖြစ်ပြီးဓာတ်ပုံဆရာတွေနဲ့အတူလို့ဖျားစီရီတွေအနီးမှာတွေ့ရှိတဲ့သူတွေရဲ့ဖုန်းတွေကိုလည်းစစ်ဆေးတာတွေပြုလုပ်ရရှိကြောင်းဒေတာကန်နေထံကသိရပါတယ်လက်ရှိမှာတော့ရှင်ဟောင်းသူတွေတနာနဲ့အမျိုးသားပြတိုင်းဦးစီးဌာနပကံဌာနအခွဲကတာဝန်ရှိသူတွေကရေဝင်နေတဲ့ဖျားစီရီတွေကိုရေဆုံးတုတ်တဲ့လုပ်ငန်းတွေလုပ်ဆောင်နေကြောင်းသတင်းတွေထုတ်ပြန်ထားပါတယ်ရှင်